ော်ရမင်းကြီးရဲ့နှစ်တကူပရိုမိုရှင်အနေနဲ့အော်ရမင်းကြီးဆေးဦးတိုင်းတွင် Pacific AA Online Shop မှာဈေးဝယ်ယူခွင့်3000ကျပ်တန်ကူပွန်ကိုထည့်ထားပေးတော်မူ။အခုပဲအော်ရမင်းကြီးကိုပြည့်ဝလိုက်ကြရအောင်နော်။